အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါမှတင်ဆက်ပေးမှာကတော့ထိုင်းနေအလယ်မှာမြန်မာကုန်မငယ်ဈေးဖို့အပြင်ပန်းခံပြီးကြိုးစားနေလေးကျင့်နေတဲ့ဘောလုံးသမောင်းအောင်သူရဲ့သတင်းပဲဖြစ်ပါတယ်အောင်သူဆိုတာနဲ့ပြည်သက်တွေချက်တဲ့နိုင်ငံချောဘောလုံးသမောင်းတယောက်ဆိုတာအားလုံးပဲသိကြမယ်တင်ပါတယ်သူရဲ့ခြေစွမ်းနေကြောင့်ပဲထိုင်းပရီးမီးယားလိဂ်မှာတွားရောက်ကစားနေကြတာဖြစ်ပါတယ်ထိုင်းသင်းတွေကလည်းသူရဲ့ခြေစွမ်းကောင်းမွန်မှုကြောင့်သူရဲ့ကစားအကောင်နဲ့သက်တာကြောင့်အလုပ်ရဲ့လူချင်းနေကြတာကြောင့်လဲထိုင်းနိုင်ငံမှာပဲအသင်းတွေပြောင်းမိခစားနေတာဖြစ်ပါတယ်အောင်သူဟာထိုင်းနေမှာလဲပြည်သက်တွေချစ်ကြတဲ့ညီမကစားသမားတယောက်ဖြစ်ပါတယ်အခုနောက်ပိုင်းချေဆွမ်းကောင်းတဲ့ညီမကစားသမားအများစုကလဲထိုင်းနိုင်ငံမှာဘောလုံးသားရခစားနေကြပါတယ်အောင်သူခုလက်ရှိကစားနေတဲ့အသင်းမှာလဲချေဆွမ်းကောင်းမွန်တဲ့ညီမကစားသမားမမောင်လေးမှရှိနေတာဖြစ်ပါတယ်အခုလို့အသင်းတစ်သင်းထဲမှာညီမအကောင်းဆုံးကစားသမားတွေရှိတာကြောင့်တဦးနဲ့တဦးဆိုင်ပင်ကူညီပေးကြရင်ပိုပြီးအတက်နေရတာပါအခုမှလည်းလေ့ကျင့်ရင်ကိုမညီမကိုဆောင်ကစားသမားနှစ်ဦးဖြစ်တဲ့အောင်သူနဲ့မမောင်လေးနှစ်ယောက်ကိုတွေ့ခဲ့ရပါတယ်နှစ်ယောက်တူတူလေ့ကျင့်ခန်းတွေကိုစူးစမ်းပြီးလုပ်နေကြတာပါပြိဿတွေနဲ့ညီမကိုမငယ်ဆေးဖို့အမြင်လေ့ကျင့်ခန်းတွေလုပ်ပြီးစူးစမ်းနေကြတဲ့ပြိဿချစ်တော်နိုင်ငံကောင်ဆောင်ဘောလုံးသမားတွေဖြစ်ကြတဲ့အောင်သူနဲ့မမောင်လေးကိုကြည်ရင်နဲ့ချစ်ပေးကြပါအောင်ရှင်နောက်ဆက်ပေးခဲ့တဲ့သူများအားလုံးကိုကျေးဇူးတင်ပါတယ်ကျမတို့ရဲ့ channel လေးကိုလိုက်လိုက်ရန် subscribe လုပ်ခဲ့ပေးပြီးတော့တင်သည်များတည်အောင်ပင်နာကနုတီကောင်းလာလေးကိုနှိပ်ခဲ့ပြီးပုံမမေပါနဲ့ရှင်။ဒါဆိုရင်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်။